Vâng. Alo ơi. Wonderful. Segur, segur. Ha? Bu ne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 ? Segur mi? Segur. Apa ini mah? Mengelap apa? Okay lah. Okay. Bagar, bagai. Lebih, lebih. Macam tu, tu yang tu. Bagai dulu ni, biar. Bagai petang. Nik, mana ni, biar. No. Sego, sego, sego. Sego. Kulai kulai. Kulai kulai. Biar no. Lagi coba. Tapi, punggur ni lepas ni, biar no. Punggur ni lepas ni, biar. Jadi aku dah bawa ni, kau tu ni, mana ya kau show kan, no? Tuh ni, apa ni? Ya tuh bah, ini yang aku beli ulah. Ini mana aku jadi aku mahu jual bah, no? ไม่ก็เลยนะแล้วไม่ก็เลยว่าที่เนี่ยป่าวไปแล้วเนาะที่เนี่ยมาเอาเงินที่ไหนมาเนี่ยไม่ได้เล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 ยไม่ได้เ
ကျောင်းကိုပြောပါဦးလာလေပါပြီလာပါပြီဟိုလာကိုတောင်းပါလေတော့မှမခက်သေးဘူးနော်အဲနေတော့ကကြီးကျင်တော့ဟိုသူတို့တိုင်းစေးမှာကျင်ရတာရယ်နော်အမိတ်ပါတယ်ပြီးတော့ကြီးလိုက်ပါပြောလဲရှိရတော့တိုင်းစေးမှာတိုင်းစေးမှာတော့ကြီးပါပြီးမပြောနေပါနော် เอามาเลยวันหน้าไม่ได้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 ไ
ကောင်းပါလေကောင်းပါလေဟုတ်တယ်အမတွေတက်တယ်မြန်တယ်ပေါ့နော်ဟုတ်လားတဲ့ပူလေပရန်ဆယ်ရှစ်ရှိသေးတယ်နော်3 2ပါ3 2ပါ3 2ပါဟောสิมาวนแล้วนี่จะไปแล้วนะโอ้ยเออลาพี่อ่าไม่ดีกว่าเดี๋ยวเจอกันลาพี่ครับเฮ้ยอารมณ์
Okay, wow. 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 แต่ว่าอกลงนี่มาเนาะเชิญๆนั่งดูได้บ่ครับเนาะดีมาครับโอ้ขึ้นเนี่ยอเส้นเตียไปแล้วคุณครับ3อ่อมาดูบ่โอเคมากะ3อ่อบาครับเนาะโอเควันน่ะซะไปคงไว้บ่ครับเนาะไว้ๆบ่ครับเฮ้ยเอามาบ่กันเลยครับบ่บ่ครับสุดครับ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 คร
တော့ဒီနေ့ချမ်းပဲ။ဟုတ်ကဲ့။ဒီမှာလေးရအောင်လို့ပါ။ဒီမှာ။ဒီမှာပြန်မမှုလား။ဒီမှာပြန်မမှုလားမင်းလေ။ဒါမှဝင်မယ်လေ။ဝင်ရတယ်ကွာ။ဒီဒီပြီးရောပါ။ဒီမှာတင်ရဒီသိမ်းပြီးရောမှာတဲ့ဝင်လာပါတယ်เนาะလေးတော့မောင်ဝင်လာတယ်ဆိုင်မှာเนาะ3နာရီ3ရောက်ဖြစ်မှာเนาะအဲ့ဒါချစ်တယ်လေဘာလို့ပါလဲဘာပဲဆုံးလဲဟဲ့တဲ့သွားကြည့်ပါဦးရာကွာဘာဒီကလမလေးဆီဘာမှမရှိဘူးဘယ်ရောက်လဲအတိတ်ဖြစ်ပါကျေးဇူးပါဗျာနော်ဟုတ်ချမ်းရဟောဒါတော့ကျေးသားပြီကဲခေါင်းချုပ်ထိုးထားရဗျာနော်ဟုတ်တယ်တော့ကောင်းပါလေကိုနောက်ကိုကျေးဇူးပါဟုတ်ကဲ့ပါနော်ဟုတ်ကဲ့ပါပေါ်ထိုးဦးရပါတယ်နော်ဒီနေ့ဟောရတယ်နော်ကဲကုလားကောင်ကတော့ပုံဆုံးမထိုးခင်မှာတော့အေးတက်ကိုဘာတော့ပြည့်လို့ဗျာနော်ပြီးရင်တော့ထိုးတယ်ဗျ။ဟောပါလေကောင်းပါလေလေးမတင်ထားရဗျာနော်ကုနာ။ဟောပါလေ။အဲမတဲတော့မပါဘူးဗျ။ကဲမကတော့3ဩပါဗျာနော်။3ဩမတူဘူး။အားရပါဗျာ။အားရပါဗျာ။ကြရအောင်မင်းကားလာရောက်လေလက်ရှိကြီးပတန်ပတန်ဟုတ်ကဲ့ပတန်ချင်းကပတန်ပတန်ကစနာလေးဆောင်လာလို့ခဏခဏလေးတဲ့ပတန်ကားကိုမချင်းကနေလို့တဲ့ဟေးမင်းကတော့ပေါ်ရပြန်နော်ဟုတ်ကဲ့4-3ဖြစ်သွားရတော့4-3ပါ4-3ပါဗျာနော်ဒီမှာတန်မုံဝင်ခေါ်လီပြရကုန်မယ်တဲ့ရှိတယ်နော် तू မခောက်ပြ तू တန်မောင်းဝင်လာတော့ဒီမှာလေးရှင်းခတ်မှုတယ်ဟုတ်ကဲ့ဒီလိုဒီလိုအာကုလားကိုဟုတ်ကဲ့ပါဟုတ်ပါဟုတ်တယ်ကုလားစိတ်ကောင်းမဆိုတာကြီးတယ်ကျွန်တော်တို့ကောင်မလေးတော်မှာအဲ့ဒါစိတ်မကောင်းဘူးနော်နေမယ်မကြော်ပါဘူးစမယ်ပြီမယ်မဆက်ရင်ပြရပဲလေဘာဖြစ်လို့လဲဘာလို့စိတ်ကောင်းတယ်နေရာပြေလို့လေနော်ကျွန်တော်တို့ဂျိုင်းမဲဆိုရင်ကျွန်တော်တို့ကြည့်နေရပြင်းနေရကြီးကပြောင်းနေမေးမယ်ဟာတာတိပြောင်းမယ်ပျော်လေးတွေဖောက်မယ်ဟာပါပဲအော်ဟုတ်ပါပြီဒေးတော်ပဲကနှစ်ပတ်ခွေတော့ဟုတ်ပါဘူးငင်္ဂလာပါဦးမတ်လေးပေါ့ပါဒီဘွားတော့ကိုယ်လိုက်ကြည့်ရမယ်ဗျာနော်ဘူလေးဟိုဘွားကြီးကြည့်ရမယ်ဆက်စစ်စစ်လေးတော့ဟိုဘွားကြီးကြည့်ရမယ်ဗျာနော်ခေါင်းချုပ်လေးလည်းကြည့်ရမယ်ဗျာအော်ပိုက်ထက်မကြုံဗျာနော်ဆက်စစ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 ်ဟုတ်ကဲ့ပါဒီကောင်းပါလေဗျာကဲခလာကောင်ကခုံထိုးကိုကြည့်ရမယ်နော်ခလာကောင်လည်းကောင်းပါလေဗျာအာခလာကောင်ကဝက်ကန်ရတော့တန်ဝဲမဟုတ်ပါဘူးကွဒါကြီးပွဲပါနော်ဘယ်လိုပွဲကြည့်လဲဟုတ်ကဲ့ဘယ်လိုဘယ်နဲ့ပွဲနိုင်ပါလားရှိတယ်ရှိတယ်ဟုတ်ပါဘူးမင်းကအားလည်းမသိဘူးမင်းကလည်းမသိအောင်နိုင်ပါမင်းကနိုင်တာပါနော်တော့ဒီနေ့ပွဲမရှိပါဘူးနော်ကဲကဲကဲဒီနာဖိုင်ကောင်းပါလေ
ba gao na lo ba gao na lo ba di ba mya le no ba di ba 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 ba di โอเคตางโกลีแค่ดาล่ะมาเนาะอุจมาบากูจ่อแน่ลาบ่บ่จ่อโกลีบาบิซูแลอภิบาตะมีเหนี่ล่ะตางโกลีจ่อบ่ได้เนาะเฮ้เสร็จบาเด้เอาเด็ดขึ้นมาเนาะจนกวนได้แล้วจนไม่ติดอยู่ป่ะกวนยันยุ่งอ่ะโอเคบามิงลาบาเอยกช่อได้เลยซื่อแล้วไลฟ์ดิได้ได้เลยเนี่ยลูกอ่ะတော့ดีอ่ะเนาะเฮ้กูฉิละเนาะတော့ပေါက်သွားကြတော့ဟုတ်တယ်မြင်လားဒီလားလေးကမလဲတော့အဲ့တော့မလာဘူးလေဟုတ်ပါတယ်ဟုတ်တယ်ကောင်တကူလေကျွန်တော်အဖတ်တစ်ခဲလို့မြောက်လိုက်တာဒါအော်ရီဂျင်လူတွေလာသေးရဲ့ကဲပေါ်နေပါလေဟုတ်ပြီစကောက်ကောင်းပါတယ်အန်တိုင်းအဲ့တော့ဆုံးမှာပါတဲ့ဒိတ်နေတယ်ဟုတ်တယ်နေပဲနော်ဒါမကြည့်ဘူးကျွန်တော်မချင်းမိဘူးကြာဒါလည်းပူမရောက်တာဒိတ်သုံးအောင်နဲ့အန်တိုင်းယာကနောက်ဆုံးပွဲစဉ်မှာအဲ့ပေါ်ဆယ်ခုနဲ့လားနော်ဘတန်တော့အယုတ်ထွက်လို့များတယ်ကိုနားကိုဆိုင်တလုံးပါအမက်ဖိုင်ဖို့ပါလားနော်ဟိုးစတူဘောရပ်ကြောင်းလေးညာတူဘောအဆက်ကဆက်လွဲဖို့ပန်းကုန်နေတယ်စဉ်းစားတယ်ကိုเว้ยลากุมเว้ยโอ้ไฟบ่าเปียเนาะโอ้ไฟบ่านาตะบิยะดาเปียเนาะบัดเดอร์เซชั่นนะตะเล็กๆเดลีบาโอ้บาเปียเนาะวันนี้ตะเชียงไปตัวไว้เนาะโหบาโหเนกรอชิบบาเนี่ยโอเคบากูตาอีกข้าวชูจောက်ทูนี่ขึ้นมาเนาะโหมาแต่เนี่ยนะเอาเนี่ยเอาเนี่ยกระโดดโอ้สิบาโอ้สิบาเอ้ยบ่เจ้ามาลาดูล่ะเนาะกูဒီဝိုင်းပါနော်ဝေးသွားတာနော်ဝေးဝိုင်းပါဒီမှာလေးသုံးပေါင်ရဲ့ညီပြလားဆရာညီပြလားဆရာလားဒီမှာသူက SKB ပါနော်စော်ချီလေးပါဗျာဘင်းမြန်လန်တာနဲ့ဘူတာမထင်ရဲ့ကိုရတော့နည်းမသိဘူးကြနော်သူကလေးသုံးပေါင်တင်ရတော့ပြောရမလို့ကြာတိုင်းသာလေအဖိုင်းလိုက်ဒီမှာတကယ်ကောင်းတဲ့အခြေအနေနော်အပွဲဆိုတော့ကြည့်ကောင်းပါဗျာဘောစစ်ဘောစစ်ဖို့ပါစစ်ဖို့ပဲကြည့်ပြရတယ်ဗျအော်ရှိရှိပါဘူးရှိရှိတယ်ဟဲ့ဘောစစ်ကိုတဲရှိပဲတဲ့တော့ပတန်တော့ခေါရအကြီးကြီးတော့ပေါ်ကြီးပဲဗျအခုသွားယူပါဦโพสต์บ่โพสต์ก็เลเวลเว้ยเลยเนาะปะตันก้าวมาดิตักกูเดี๋ยวก็တော့อภูต้องยောက်เนาะกูกะลาเลยกูกองลืนกูละกูขึ้นไปแล้วเนาะใจมวยเปลี่ยนแค่ไหนเนาะกูมองอยู่ลืนกูมองอยู่ลืนปล่อยเนี่ยโอ้7 5ไปเนาะเอ๊ะมาละเอ๊ะเสียชื่ออะไรอ่ะโอ้แล้วก็ก้าวมาเนาะมาก้าวดีมั้ยตัวก้าวมั้ย
ဆက်ပါလေကိုလာကိုဟေးကဲ5 7မနော်တိုင်ဝဲဒီနေ့မထောက်လာခက်ပါတယ်နော်ဘင်းတော့တိုင်ဝဲကခက်ပြီးတော့နော်တို့မနက်ကခက်ထားရတယ်ကျွန်တော်ရောက်တော့နောက်ကြလို့ဟုတ်ရောရန်ပြောင်းနေတယ်။အာဒီတော့ဟေးငါလာလို့ရမယ်။ဟာဒီတော့ဟိုဘာကြီးလဲ။ဟိုကမဆဲတွေသွားတယ်။ဟေးဖိုင်နယ်ချိန်ကြောရော။ဟေးဖိုင်ပါ။မနာတော့ပုတ်ချက်ဖိုင်မချော်ခဲ့ကြောနော်။တော်တော်ဥဒီမဆက်လို့မျိုးပါလိမ့်မယ်နော်ဥပါလို့ပါဆိုဆိုလမ်းမဖွင့်မလဲလမ်းမလဲလမ်းမလဲဖွင့်လာတော့ပါနော်ဆိုဆိုကဲဆိုလည်းလာလိုက်ပြီလည်းတိုင်းတော့ဟုတ်တယ်အားလုံးအားလုံးဟိုတော့နော်ဟမ်ဘောအကုန်လုံးဝင်ဟုတ်ကဲ့ဒါဝင်တယ်တိုင်ခွဲကဘူးမပြည့်လာလို့ဆိုတော့ကျွန်တော်လည်းအမှန်ရတာနော်တိုင်ခွဲလွှင့်ပါလေဘိုးဘွားဒီတော့လည်းမထားဘူးဟုတ်သေးပါဘူးဖေမနေ့ကကျတော့ကျွန်တော်တို့နေရာကို blind ဖယ်ပါဦးမနေ့ကစိုးကြီးတာမြောက်ခမောက်ဖယ်ဘာမနေ့ကကျတော့ဘာလို့ဖယ်တော့တော့ဘုန်းကြီးတော်နေပါလေဘာ8ပါနော်ဘာ8ပါဟုတ်တယ်ဘူဘူရေးလေးနဲ့ဟုတ်ပါတယ်နော်ဒါ8ပါဟာဘူးမလာပါဟုတ်တယ်ကိုယ်တိုင်ပါနော်သက်ပွဲတွေမခတ်ဘူးဗျခတ်သေးတာတော့ဒီနေ့ဒီတော့သက်ပွဲတွေမခတ်သေးဘူးဗျနော်နောက်ရက်ဒီတော့ပြောတယ်ဘူးဗျဟုတ်ကဲ့ဒီစာတန်းလေးပဲထွက်လာဟုတ်တယ်ဟိုကလေးပဲစာတန်းလေးချင်းရှိရတယ်ဘာမှရှိရဒီတော့ပြောင်းသွားပြန်ပြီ။ကျွန်တော်ပြောင်းသွားပြန်တာ။ကျွန်တော်အော်တိုအပရိတ်တွေပါသွားပြန်တယ်။ဟိုဝေးပါ့။ဟိုကစားတဲ့တွေ။ကျွန်တော်ဒီကောင်တို့ကိုဒီဘက်နည်းတူးက5 8ပါနော်5 8ပါဟုတ်ကဲ့တော့5 8ပါ5 8ပါဟုတ်ကဲ့ပါ5 8ပါရေးသွားပြန်ပြီနော်5 8ပါ5 8ပါဆက်ရှင်းနေမှာမဟုတ်ဘူးကွာဒီလိုလေးအဲ့ရှင်းနေလို့ပြောပြရမှာနော်ပြီးပြီးသွားပြီไปเลยดูได้ป่ะเฮ้ยไปเลยโหดเลยไปเอาก่อนเอาก่อนแล้วกินไม่ได้แล้วเอายกเนี่ยชาได้แล้วได้เลยโอเคนะโหดเลยโหดเลยเอาละเล่นเอาไปเอ้ကြောက်ဝိုင်ပြန်နော်ဘယ်ခေါင်းစုပ်ကိုပောက်ဝိုင်ပြန်နော်စစ်နေပါစေးပါနော်စေးပါဘူးဘုရားရဲ့ခေါင်းချုပ်ကိုနော်အဲ့တော့ဟာအဲ့တော့ရရအဲ့တော့ထိုင်ပါဘူးဘယ်နဲ့ဒီပါအကခိုင်းတာမဟုတ်လားဘယ်နဲ့ရှိလဲဒါကတော့ရှိတယ်ဟေးဟေးဖိုက်တော့ရလုံးပေါက်သွားတယ်နော်ဖိုက်တော့ကျလာတယ်တော့မပြောဘူး9 7ဘော9 10ပါ9 10ပါเนาะ
မှ9 10ပါ9 10ပါအချုပ်ကြီးပါတော့ခေါင်းထုတ်ကြီးရဲ့ပါလေပါအဲကုလားကုန်သိုးပါလေရနော်ပေါ်တယ်ဗျာ။နံပါတ်69စားတဲ့ချိန်ပါလေနော်။9ပါ။အေးစစ်ချင်းနေဒီကိုရတယ်နော်။လမလေးသေးလေးနဲ့ညံပြီးပြီးအပေးပါဦးဗျာနော်။ဟေးစပါဘူး။ဟုတ်ပါတယ်နော်ကုလားဘော9ပါ။9ပါနော်။တော့ဆက်မလာသေးပါဘူးเนาะတောင်းသားတွေပဲရောက်နေတယ်ဗျာဘူးလင်းမင်းတိုင်းเนาะဟုတ်ကဲ့အားစားကွင်းထဲမှာစနစ်မတောင်းပါဘူးဒါတော့ကျွန်တော်ကိုချင်ချင်ကြတာတူတယ်ဘာသာကျွန်တော်ဘယ်သူရောက်နေတယ်လို့ပြောတာဆင်းဘူးတောင်းကြပါဘူးပြောင်းပြောင်းကျွန်တော်လာဆုံးလို့တယ်ခဏခဏကွင်းထဲမှာစနစ်မတောင်းဘူးကျွန်မကျွန်တော်ကိုယ်နဲ့တက်လာလို့ရတယ်လို့အကိုကြီးအားစားကွေးထဲမှာဆက်လိုက်တော့လေအကိုနည်းနည်းပြောလေအဲ့ဒါဆေးရကြီးတယ်မစားတဲ့ကိုရှိတော့အသက်ကြီးပြီးတော့ဟလာကိုကကူးတောင်းလမ်းပြဒိတ်သွားမယ်အရွယ်အနေနဲ့ဟေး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 ဆက်တော့ကျမောင်းတယ်မင်္ဂလာတန်းစစ်ပါရယ်နော်တန်းစစ်ပါတော့စစ်ပါကျွန်တော်ကမရောက်သေးဘူးခြေသားလမ်းပြီးသွားပြီတိုင်မရှိပါလေတော့တိုင်မတင်းတာနာကြီးကိုကျွန်တော်ဘယ်လိုစစ်ပါဗျာနော်ဘယ်လိုစစ်ပါမတရားချင်းလို့ထိအားလားမသိပါဘူးကွာလောက်ပါရောမင်းကဒုက္ခနေတယ်ကိုကြည့်ရအောင်လောက်မရဘူးချစ်လို့မရတော့အကြောင်းပြောင်းနေငါပတ်တယ်ပြောတယ်ကွာမသိပါဘူးကွာအဘမျိုးအမိရရမနာပါဘူးကွာနော်ပြန်ခွဲရမှာဖြစ်တာနော်ရှိပါရဲ့နော်ကျွန်တော်တို့နေရာဆိုင်ရဘာလို့ဘောက်ပေါ့ဘောက်ဘောက်အဲ့ဘောက်ဝင်လို့ဝင်လေးပဲရှိပါလေးပဲရှိပါနော်ကဲမကလေးပဲရှိပါဒီမှာတက်ဘယ်လောက်ရှိပြီလဲကွာ35နဲ့35ဆက်ပြပါဘယ်ဘာလဲအဲ့တော့ညီးပြီဘောဟုတ်တယ်ပါလားညီးပါရေနော်အဲ့လိုပြောပြောပါလေအဲ့လိုပြောတဲ့ခေါင်းလေးပွားတဲ့ခေါင်းကိုရှေ့ရပြားကြီးတယ်ကွာတွဲဆစ်ဖြစ်သွားပြီနော်ကုလားကိုရဲ့ခုံလို့တွေအားဒီကဲမိမကျွန်တော်ဘနာလေးကျွန်တော်ဖတ်တယ်လို့လှုပ်ရှုပ်စီတယ်ညာနော်လှုပ်ဘယ်သူကအဲ့ဒီဟာဘယ်လိုလုပ်မှာအာရီပါအေးအချုပ်လိုက်ဟဲ့ကြောင်းဒါရေးဘယ်ရအားမရှိတော့ဘူးလားရောပါတယ်เนาะဒီကေဒီဝင်းနာနာလေးရဲ့အကောင်လုံးเนาะဝင်းနာနာပြရတဲ့ဆက်ပွဲတွေခတ်တယ်เนาะ2ပွဲ3ပွဲလောက်ခတ်တယ်ပြီးသွားတာလည်းတော်တော်ပြန်ဝင်ပြန်စားတယ်เนาะဒီနေ့ပြီးသွားရင်ဆက်ပွဲတွေခတ်တယ်ပါတယ်ဟဲ့ရပါပါမကတော့ဟုတ်စ်ဖြစ်သွားပြီနော်ဟုတ်စ်ပါဟုတ်စ်ပါတော့ဟုတ်စ်ဖြစ်သွားပါပြီစေဟုတ်ပါဟုတ်ပါစေဟုတ်ပါအဲ့ဒါကတည်းကကြောင်နေရတာနော်။ဘုရားဘုရားနေရတယ်ပါဘုရားနေရတယ်။ဒီလေကျော်ကိုကြီးတွေပြောပါနော်။ဒီကိုကြီးကိုပါလို့ရတယ်။ဟာဒီပါ။ဟေး။
关几多人呢？关十八。关十八。关十八咯。哎呀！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 ဒီလိုပဲเนาะဘာကြီးဘာကြီးကုကလာလေးပါเนาะဘာကြီးကုကလာလေးတော့ဘာအသက်တရာကျော်နေကဲကြည့်ရှင်ရဲ့ညီကိုပြန်เนาะဒီပွဲပြီးเนาะကိုရဲ့ကိုရဲ့ကတ်မလားကိုရဲ့ပွဲပြီးလောင်မလားကြောင်းပါเนาะဘာကတော့စားပါစားပါအေးစကြပါเนาะဟုတ်ပါရဲ့ကျားလိုက်ပါဗျာနော်ဥပောင်းနေဟုတ်ပါမင်္ဂလာပါဗျာနော်ပွဲရတော့ပြီးဆုံးပါဗျာနော်ဒီပွဲပြီးကျွန်တော်တို့ပွဲရှိပါဗျာနက္ခဏာပွဲပါတို့မရနေလားတမီကိုစားနေတယ်ကွာဒီလိုပါဘွေဘွေဘွေပြီးသွားပြီဘွေပြီးပွဲဦးမယ်ဗျာနောက်တစ်ယောက်ကဲပို့ပြီးတော့နိုင်သွားတယ်ဗျာနော်ပါစားခံရတော့ကျတော့ဟုတ်အွန်လင်းမာတော့လာကုန်ပါတော့ကျွန်တော်တို့ကျွန်တော်ဒီမှာဒီမှာတူးသီးတော့ကလားသမားကိုကလာလေးပဲဖြစ်ပါတယ်ဗျာနော်နိုင်သွားပြီဗျပို့ပြီးတော့ကတော့နော်နော်အိမ်မနေဘူးဗျာကြောက်တော့ဒီလောက်ကောအတင်းရောခွေးလားတိုင်းပါဟုတ်တယ်ဖြစ်တယ်ဗျာအိမ်မနေနော်ဒီကနေ့တော့ဝမ်းသာပါရလူကြီးမင်းမကျွန်တော်အဓိကမိတ်ဆက်မသားတွေခွန်ကို3 2.5 2.8လို့နော်အဲမှာဝမ်းသာရောက်ဆက်သွေးပြီးတော့ယုံကြည်ဆက်ချတာနဲ့တူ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 နဲ့တူခင်ဗျားမရောက်နော်တနေ့တည်းမှာအစုံနဲ့တော့ရောက်ဆော့ကလာလို့ရပါတယ်ဗျာနော်တို့ကောက်လေးဖွင့်အောင်နဲ့ဘောနဲ့နေပေးနေမှာဖြစ်တဲ့ဝမ်းသာပါတယ်လူကြီးမင်းမယုံကြည်ဆက်ချတာနဲ့တော့ရောက်ဆော့ကလာနိုင်ပါတယ်ဝမ်းသာပါတယ်လူကြီးမင်းမလမ်းကိုညွှန်ပေးရပါဗျာနော်ဒီအလုံးကျေးဇူးပါဒီဘယ်သူနှုတ်နေလဲဝိုင်းအဲဘယ်သူနှုတ်ဆော့မှာအကလုံးနဲ့လားဟမ်ဘယ်ကုန်းလဲတော့ကြာနေကြပြိုင်ဝဲလာပါပြီနော်ဘာလို့ဒီလူလေးဥမောင်းတင်းရဲ့ဘာပါစီလဲပြည့်တော်လားဟောပေါ့အဲဘာစင်းလဲဟေးအေးမင်းကဘာစင်းလဲဟိုဟမ်မင်းကဘာစင်းလဲဟမ်မူဗင်အော်မူဗင်ပါတော့ပြအလုံးချစ်ဒီမှာတော့ပြန်မွေးတော့လိုက်လွင်မှာဗျပြန်မွေးတော့ဘာကြီးတို့တော့ဘာကြီးလိမ့်မအေးရကြောကျွန်တော်တို့ပါဗျာဟိုဘက်ကတော့အကြီးကောင်ငယ်ကောင်ဘာကြီးနော်ကဲမကွာတို့လည်းပွဲဆက်နေပြန်နော်တို့အေးရကြောနေမှာဆက်လာပါဘယ်ဘက်တက်မလဲမသိသေးဘူးဗျပြန်အလုံးချစ်ဒီပါ